လုံးပဲမင်္ဂလာပါမစ္စမတ်ဂီတာနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ပြမယ်ရတန်လက်ခတ်တင်ခန်းစာကတော့ဒေါင်းရင်ပြန်မှာရေးတဲ့စာနာဒီထားကြီးဒီဆိုထားပါတယ်ကျွန်တော်ဒီ note လေးကြတော့ကျွန်တော်ဒီဗီဒီယိုရဲ့နောက်ဆုံးမှာပို့ထားပေးပါတယ်ဗီဒီယိုနောက်ဆုံးမှာ screen shot ရိုက်ပြီးတော့မိတ်တူဖြစ်ဖြစ်ဆရွက်ပေါ်မှာရေးချတာဖြစ်ဖြစ်ရေးစေချင်ပါတယ်မိတ်တူလည်းကူးစေချင်ပါတယ်အဆင်ပြေရတခုခုပေါ့နော်အဲ့ဒါဆိုရင်အဲ့ဒါ note ဆိုရဲ့ပေါ်မှာကြည့်ပြီးတော့ like ကျင် like နားထောင်ရင်တို့ကတီးရတာပို့အဆင်ပြေမယ်ပို့ပြီးတော့တတ်လွယ်လိမ့်မယ်နော်ဒီတခြင်းကတော့ slow ကိုကိုတီးဆောက်ထားပါတယ်သူကတော့တီးဆိုလို့အင်မတန်ကောင်းပါတယ်တီးသွားလဲအရန်ကိုချိုးပါတယ်စာဒါလည်းအရန်ကိုလလပပနဲ့တိဆောက်ထားပါတယ်ကျွန်တော်တို့ဒီတခြင်းကြတော့ကျွန်တော်တို့ဟာ B flat နဲ့သူကတိဆောက်ထားပါတယ် key B flat နဲ့ပေါ့နော် key B flat ဆိုတော့ကျွန်တော်တို့ G position နဲ့ပြန်တီးมาဖြစ်ပါတယ် G position ဆိုရင်ဒီမတော့ကာဘိုကိုလိုအပ်လာပြီပဲကာဘိုကြတော့ကျွန်တော်တို့တစ်အကွက်နှစ်အကွက်သုံးအကွက်မှာငှက်ထားရမယ်နော်တဲ့နဲ့တော့တော့ကွယ်မှာကာဘူညက်မယ်အဲ့ဒါကိုကျွန်တော်တို့ကြည်လို့မျိုးနှိပ်လို့ရပါတယ်ဒါ B flat ဖြစ်ပါတယ်ဒီ B flat ဖြစ်ပါပါပါပြီပါဝင်တဲ့ chord ကျတော့ကျွန်တော်တို့ G D A C နော်ပြီးတော့ B7 major chord ကျတော့သူကငါကော့ဖြစ်ပါတယ်မိချကော့ကျတော့ D D A C ဒီမိချကော့အဝတော့ဆွဲန်ပါမယ် B ဆွဲန်ပါနော်မိုင်နာကော့ကျတော့3ကော့ပါမယ်ပါတယ်3ခုပါဝင်ပါတယ်သူက E မိုင်နာ A မိုင်နာဆွဲန်ပြီးတော့ A မိုင်နာ6E minor, E minor, so then E minor 6. No? Along bong, secret power in bade. Okay, Jonado. G lego, below name, malaise, sorry. Jonado. Let the joy go. That did quite near quite don't quite a little matter, like not did quite near quite don't quite lay quite pop. Jonado, let the joy go. Don't a quite chow joke or name, eh? Be dot, let down go.ติโจ3อักแว่นี่แหละเนาะจานเนี่ยเล็กคะเลก็งาโจนี่อักแว่ก็นี่แหละจีป่ะติโจจ้ะเนาะดีโลตีดาแล้วสิบาเลยตะโลสิ้นเพียตะโลตีโลอย่างดีโลจ้ะเนาะเบลโลนี่แหละส่วนเราเล็กคะเลก็6โจ3อักแว่นี่แหละพี่ต่อเล็กงิ้วก็งาโจนี่อักแว่นี่แหละจานเนี่ยเล็กตะจวยก็ติโจต้องกวนได้มั้ยและโพสิชั่นมันเปลี่ยนแล้วตัดอนิถาเปลี่ยนแล้วจูนได้ตัดชิ้นตัวมามั้ยดีจ้ะတော့ဘယ်လိုနှိပ်လဲဆိုရင်ကျွန်တော်တို့သုံးจูนเนี่ยกั่วကိုလင်ငုံးနဲ့နှိပ်မယ်ပြီးတော့တစ်จูนเนี่ยกั่วကိုလက်ခလဲနဲ့နှိပ်မယ်จานเนี่ยလက်တจွယ်ကိုနှစ်จูนသုံးအကွက်နှိပ်မယ်ဒီဒါတော့၄จูนနေစသည်မယ်၄သုံးနေတက်ေကြတော့ကျွန်တော်တို့လေးကျိုးနှစ်အကွက်နှိပ်မယ်လက်ခလဲနဲ့ပြီးတော့သုံးကျိုးနှစ်အကွက်ကိုလက်တကြွယ်နဲ့နှိပ်မယ်လက်တန်းကိုနှစ်ကျိုးနှစ်အကွက်နှိပ်မယ်အေးပါတော့ငါးကျိုးနဲ့စခတ်တီးမယ်တချို့ကျတော့ဒီလိုနှိပ်တာလည်းရှိတယ်စင်ပြေတော့ဒါကျတော့လက်ညိုးအရင်နှိပ်မယ်နော်လက်ညိုးလေးကျိုးနှစ်အကွက်လက်ခလဲကိုသုံးကျိုးနှစ်အကွက်လက်တကြွယ်ကိုနှစ်ကျိုးနှစ်အကွက်လက်တမ်းနဲ့ဝင်ဒီလိုနှိပ်လိုက်ရပါလေ။နောက်ပြီးတော့ဒီလိုနှိပ်လိုက်ရပါလေ။ C ကျတော့ကျွန်တော်တို့လက်တကြွယ်ကို5ကျိုး3အကွက်မှာနှိပ်မယ်။ပြီးတော့လက်ခလဲကို4ကျိုးနှစ်အကွက်နှိပ်မယ်။လက်ငယ်ကိုနှစ်ကျိုး3အကွက်နှိပ်မယ်နော်။ตรงโจ้จ้ะรอบามันไม่หูงาโจ้นี่สัตว์ดีมั้ย
ဇမန်ကတော့ဘယ်လိုနေမလဲဆိုတော့ကျွန်တော်တို့လက်ကလေးကိုငါကျိုးနှစ်အကွက်မှာနေမယ်နော်ပြီးတော့ကျွန်တော်တို့လက်တကြွယ်ကိုသုံးကျိုးနှစ်အကွက်ကိုနေမယ်ညာနဲ့လက်တန်းကိုတစ်ကျိုးနှစ်အကွက်အားလုံးနှစ်အကွက်ထဲမှာပဲကျိုးပဲกว่าမယ်ငါကျိုးသုံးကျိုးတစ်ကျိုးပေါ့ခြားတာပေါ့နော်ဟုတ်ခြားတယ်လက်ကလေးကိုကျွန်တော်တို့ငါးကျိုးနှစ်အကွက်နှိပ်မယ်လက်တကြွယ်ကိုသုံးကျိုးနှစ်အကွက်နှိပ်မယ်လက်တန်းကိုတစ်ကျိုးနှစ်အကွက်မှာနှိပ်မယ်ဂျန်တဲ့လက်ညိုးကိုကျွန်တော်တို့လေးကျိုးတစ်အကွက်ထဲမှာနှိပ်မယ်နော်ဒီစမန်ငါးကျိုးနှစ်စာတည်မယ်လက်ချစ်သေးပါဒီဘီစမန်ကျတော့ပလေကင်ပိုင်းငယ်ကုတ်ရင်အဆင်ပြေနော်ဒီနာဘီစမန်ကျတော့တော့ playkin ကောက်ရအရတာတိတ်ပြီးတော့မထိရောက်ပေါ့သူထက်ဒါကြတော့ကြိုးများတာအားလုံးကြတော့ဒါနှစ်အကွက်ထဲမှာအားလုံးနှစ်အကွက်ဒီလက်ငုံးကတိအကွက်နော် be swell email နာကြတော့ကျွန်တော်တို့လက်ခလေကို၅ကျိုးနှစ်အကွက်ပြီးတော့လက်တကြွယ်ကို၄ကျိုးနှစ်အကွက်အားလုံးနဲ့ကွက်တာအီမင်နာ6ကျိုးနဲ့စသည်မယ်အီမင်နာ7ကျတော့ကျွန်တော်တို့အီမင်နာကိုပဲနှိပ်မယ်အီမင်နာကိုအောက်ဆင်းလိုက်မယ်ပြီးတော့လက်ငယ်ကို2ကျိုးတက်အကွက်နှိပ်မယ်ဒါအီမင်နာပေါ့နော်အီမင်နာဘယ်လိုနှိပ်မလဲဆိုရင်လက်ခလေကို4ကျိုးနှစ်အကွက်လက်တကြွယ်ကို3ကျိုးနှစ်အကွက်ပြီးတော့လက်ငယ်ကို2ကျိုးတက်အကွက်ဒါအေးမင်းက၅ကျိုးနဲ့စသည်ပဲ7ထဲမှာဆိုဒီလက်တန်းကို1ကျိုး3အကွက်ထဲမှာနော်သူက3အကွက်တိတ်တာဒါအေးမင်းနာ7ထဲလိုက်တာရိုးရိုးအေးမင်းနာဆိုရင်လက်တန်းတိရှာမလို့ဒါအေးမင်းနာ7ထဲမှာဆိုရင်ဒီလက်တန်းကို1ကျိုး3အကွက်မှာထဲလိုက်မယ်ဒါအေးမင်းနာ7ကျန်တဲ့ကွာ A minor 6ကျတော့7 A minor 7 A minor 6ကျတော့ကျွန်တော်တို့လက်တန်းကိုနှစ်အကွက်ဆွေးလိုက်တာ3အကွက်ထဲကိုနှစ်အကွက်ဆွေးလိုက်တာပေါ့နော်ဒီအောင်ဆွေးလိုက်တာအဲ A minor 6 3အကွက်ပြန်ဆွေးမယ်ဆိုရင်ဒါ7 6အကွက်ထဲဆွေးထည့်မယ်ဆိုရင် 6 3အကွက်ဆွေးမယ်ဆိုရင်7နှစ်အကွက်ထဲကိုလက်တန်းဆွေးမယ်ဆိုရင် A minor 6ပေါ့နော် E minor E minor 7 A minor 6 Okay ပါဝင်တဲ့ cos 6 cos ဖြစ်ပါတယ် major cos က G D A C နဲ့ B 7 minor cos 3 cos ကျတော့ E minor A minor 7 A minor 6ကဲဒီခါကြံတဲ့လက်ခတ်ပုံစံကြတော့ slow ကိုကိုဖြစ်ပါတယ်ကျွန်တော်တို့တပားမှာ4ဖြစ်ရှိပါတယ် 1 2 3 4 ဒါတပားပေါ့နော်ဒါတော့ဖြည့်ရုံကလေးဖြည့်ထားတာမဖြည့်ဘူးဖော့ဖော့လေးဖြည့်ထားတာပေါ့ဒါမှမဲ့ 1 2 3 4 ဒါတပားအကဲနပားဆိုရင် 1 2 3 4 1 2 3နံပါတ်ဆာနော်ဆလိုကိုကိုဘယ်လိုမှမလဲဆိုတော့ကျွန်တော်တို့ 1 ENA 2 ENA 3 ENA 4 ENA တပိမှာလေလုံးလေလုံးစီတိဆောက်ထားတဲ့ဟာမနော် 1 မှာတစ်ချက်ပဲတီးမယ် 1 2 and 3 and 4ပေါ့နော် 3 EN မှာတီးပြီးတော့ A မှာမတီးဘူးပေါ့နော် 12 E N A A မှာတိမယ် 1 2 E N A 3 E N A 4 4မှာတစ်ချက်ပဲတိမယ် 1 မှာတစ်ချက်တိမယ် 4 မှာလည်းတစ်ချက်တိမယ် 1 ကျတော့လက်မနဲ့ပဲတိမယ်ကြာနာကျတော့ကျွန်တော်ဒီမျိုးနဲ့တိမယ်လက်မနဲ့ပြန်ခတ်မှာနော် 1 2 A 3 E N 4 1 2 A 3 E N 4 1 2 3 4
တိုင်းပဲလက်ခတ်ကြည့်ပါလက်ဆိုကြည့်ပါလက်လဲလိုက်လို့ကြည့်ပါလွယ်ပါတယ်1 2 3 4 10 4 1 2 3 4 10 4 1 2 3 4 10 4ဘောနော် 3 10 3 3 10တော့အောက်ဆင်းလက်ညိုးနဲ့ဆင်းရမယ်ပေါ်တယ်လက်မနဲ့တက်ပါတော့ခါလေးလဲလက်မချက်ချက်ပေါ်အောင်ဆင်းချင်လဲရပါတယ်လွယ်တယ်လို့ပေါ့1 2 3 3 10 4 1 2 3 3 10 4 1 2 3 3 10 4အီးမင်းနာထည့်ကြည့်အောင် 1 2 3 4 1 2 3 3 10 4ဘာဝဲကြတော့လွယ်ပါလေဒီလက်ခတ်ကြတော့ပုံပါမယ်1 2 3 3 10 4ပေါ့နော်1 2 3 3 10 4ဘာဝဲကြတော့ဘယ်လိုချိုးမလဲဆိုရင် 3 EM မှာအကွက်ပြောင်းလိုက်မယ်နော်ကဲရဲ့ G နဲ့ D ဘာဝဲသူကပါနော်အဲ့မှာ G ရအောင် 1 2 3ပြီးထဲမှာပါเนาะနောက်တစ်ခုကျတော့4မှာထောက်မဲ့အီးမိန်နာပေါ့ပြီးထဲမှာ4မှာပဲ T D ထဲမဲ့ကြာအီးမိန်နာတီးပြီးတော့4မှာ D ထောက်မဲ့ပြီးတော့ C လာမှာပေါ့เนาะ1 2 3 3 10 4ပေါ့เนาะ1 2 3 3 10 4ပြီးတီးကြည့်မယ်เนาะ1ได้เหรอมาซิมปะขึ้นมาได้คอร์ดมา C D D บาวเวทมา C บาวเวท D บาวเวทแล้วจะတော့ 3 EN มาบาวเวทเชนได้มาเนาะ1 2 3 10 4ได้แล้วคอร์ดมาเนาะนอกแท้คอร์ดเนี่ยดุติยาบามา1จะတော့ G 2จะတော့ D 3จะတော့ E minor 4จะတော့ Dချက်ချင်းတီးသွားလို့ရနော် 1 2 3 4 Okay ဒီခေါ်ရတီးကြည့်အောင်လေ 1 2 3 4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 7ကြတော့အဲ့ဒီ correct မှာပါတယ်เนาะ C နဲ့ A minor 7 bow at chin mo 1 2 3 and 4 1 2 3 and 4 A minor 6ကြတော့ကျွန်တော် solo မှာပဲပါပါတယ် B 7 ပြီးတော့ A minor 6ဆိုတော့ A minor နိုင်မယ်တစ်ကြောကနေအွက်နိုင်မယ်เนาะ1 2 3
solo ပြီးရင်သူက free ပြန်တက်မယ်အဲ့ဒီတက်တဲ့ free ကျတော့တစ်ချက်ချင်းပဲသူက down ဆလာချတဲ့တော့ပေါ့နော် 1 မှာပဲချမယ် 3 2 3 4 မှာမတီးဘူးပေါ့နော် solo solo ပြီးတဲ့အချိန်မှာ solo ပြီးတော့ free win တဲ့အချိန်တာရာရာဒါနာနာဒါintro နဲ့ verb ကြတော့ solo ကိုကိုပုံမှန်မတီးပါနဲ့ဒီ pre ကြတော့ g နဲ့ d အဲ့မှာဘာဝက်ပါမယ်နောက်တစ်ခွက်ကြတော့ e minor ကနေ4ကို d ထောက်လိုက်ပါ1 2 3 and 4 1 2 3 and 4 ဒါပဲကွာပါလေဒီ chord ကြတော့ c နဲ့ d c ဘာဝက် d ဘာဝက်ပြီးတော့ g မှာ1 2 3 4 ချက်ချက်စီရတာဒီနဲ့เนาะအဲ့တော့ solo ကြတော့ a minor 6အဲ့ဒီအကွက်ပဲစမ်းတော့တာပါနှိပ်ရတာလွယ်ပါလေနှိပ်ကျင့်ကြည့်ပါเนาะအရသာကွာလေ a minor တော့မဟုတ် a minor 3မျိုး7ထည့်လိုက်တာနဲ့အရသာကွာတော့တယ်ပြီးတော့6ကိုထည့်လိုက်အရသာကွာတော့ပါလေA minor, A minor 7, A minor 6 ကိုတီးကြည့်မယ်နော် Okay Okay အားလုံးပဲဒီလောက်နဲ့ပဲဆုံးသတ်ပြစေကျွန်တော်ရဲ့မင်းကြီးမဂီတာပစ်တဲ့ကို follow မလုပ်ရသေးဘူးဆိုရင် follow နဲ့ like နဲ့နှိပ်ထားလိုက်ပါပြီးတော့မိတ်ဆွေတငယ်ချင်းစီကိုလည်း share များများလုပ်ပေးဖို့မမေ့ကြပါနဲ့ကျွန်တော်တင်မဲ့တင်ခန်းစာက YouTube ပေါ်မှာအရင်ဥဥဖျက်ဖျက်တင်လက်ရှိပါတယ်ဥဥဖျက်ဖျက်ကြည့်ချင်တယ်ဆိုရင် YouTube မင်းကြီးမဂီတာ YouTube ထဲမှာ subscribe နှိပ်ပြီးတော့ခေါင်းလောင်းကိုနှိပ်ထားပေးပါကျွန်တော်တင်သမျှလေးတွေသူနီးရတယ်မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ဘဝစတိုင်းမှာရှိဝေးမနေမယ်မယရီကခတ်တဲ့ဘဝနဲ့ရှင်ပြီးတိခေရပြီပဲ